တထုံမျိုးနဲ့ပြည်내လွတ်တော်မဲဆန္ဒနယ်မြေအမှတ်နှစ်အတွက်ကိုယ်လေလောင်းပြန်ရွေးချယ်ပေးဖို့နဲ့ပြန်မရွေးပေးပါကလေပြည်တော်ရှိ NLD ပါတီဗဟိုရုံးချုပ်ထံသွားရောက်တင်ပြတောင်းဆိုသွားမယ်လို့တထုံမျိုးနယ်ပြည်내လွတ်တော်မဲဆန္ဒနယ်မြေအမှတ်နှစ်အတွင်းရှိ NLD ပါတီထောက်ခံသူဒေသခံတွေကပြောပါတယ်လက်ရှိပြည်내လွတ်တော်ကိုယ်စားလှယ်မှာဒေသခံများ၏လိုအပ်ချက်များကိုဖြည့်ဆည်းပေးနေသူဖြစ်သလိုအခက်အခဲများကိုလည်းဝိုင်းဝန်းဖြေရှင်းပေးကဒေသတွင်တကယ်လိုအပ်နေတဲ့လမ်းလာလျှက်စစ်မှုများရရှိအောင်ဆောင်ရွက်ပေးခဲ့တယ်လို့လည်းတထုံမျိုးနဲ့ထောင်မှုကြီးရွာအုပ်စုတရားဦးကြီးရွာဒေသခံဖြစ်သူစောစမ်းမြင့်ကပြောပါရယ်ကျွန်တော်တို့လိုလားတဲ့ပြည်내လွတ်တော်ကိုယ်စားလှယ်ရရှိရေးတောင်းဆိုသွားမယ်လို့လည်းစောစမ်းမြင့်ကအခုလိုဆက်လက်ပြောပါရယ်ဒီကိုခုကျွန်တော်တို့ခေါ်ယူရတဲ့ကျွန်တော်တို့ဒေတာကကြီးတိုင်းရင်းသားတွေတော့ပို့အိုးတိုင်းရင်းသားတွေမုံတိုင်းရင်းသားတွေကျွန်တော်ခေါ်ယူပြီးတော့တွေ့ဆုံဆွေးနွေးရတဲ့အကြောင်းရာအခုကျွန်တော်တို့လိုလာတဲ့လွတ်တော်ကိုယ်စားလှယ်ကိုသူပါတီဗဟိုကနေပြီးတော့ကျွန်တော်တို့ကျွန်တော်တို့စန္ဒကိုဥပေက္ခပြုမယ်လိလိရှုမယ်ဆိုကျွန်တော်တို့ပါတီရုပ်ချုပ်နေပြီးတော့ဒီကျွန်တော်တို့ကတက်ပြီးတော့ဒီကျွန်တော်တို့လိုလာတဲ့လွတ်တော်ကိုယ်စားလှယ်ရရှိဖို့အတွက်ကျွန်တော်တို့တောင်းဆိုသွားဖို့ကျွန်တော်တို့ခုခေါ်ယူပြီးတော့ကျွန်တော်ဒေတာကပြည်သူတွေကညညနေနေနေကျွန်တော်တို့ရှေ့ဆက်ရမယ်လုပ်ငန်းအတွက်ခုဒီရက်နေ့ရက်အတွင်းမှာကျွန်တော်တို့ဟိုအဖြေမထုတ်ပေးနိုင်ဘူးဆိုရင်ကျွန်တော်တို့နေပြီးတော့ဒီတက်ပြီးတော့ကျွန်တော်တို့လုပ်ငန်းအကောင့်တွေဖွင့်မှာဟုတ်ပါတော့ NLD ကိုချစ်တယ်နော်လေကျွန်တော်တို့အစိုးရဖွင့်နေတာလဲကျွန်တော်တို့ပတ်ဖို့ပေးစီကြတယ်ဒီလိုမျိုးအခြားလူကျွန်တော်တို့အနံ့ရသွားမှာကျွန်တော်တို့အခြားပါတီတွေကနေပြီးတော့ကျွန်တော်တို့အပေါ်မှာဖြစ်သွားမှာဟိုဒီအနံ့ယူသွားတာမှာကျွန်တော်တို့မလိုချင်ကျွန်တော်တို့လိုလာတဲ့ပုံကိုရရကျွန်တော်တို့ဒီပတ်ဒီအစိုးရတစ်ခုဖွင့်နေဖို့တော့ကျွန်တော်တို့အစွားကိုကြိုးစားကျတူရဲ့ကြေးဝအုပ်စုဝါခုတ်တော်ကြေးဝဒေသခံနမမာကြီးကအခုလိုပဲပြောပါတယ်။ဒီမှာပေါ့နော်ငန်းနေ့မှာဒီလဟိုတင်ဖို့ကြွေလှုပ်ထားပေးတယ်ဆိုတော့နောက်ထပ်ဒီငန်းနေ့မှာနော်အစ်တလန်လို့ရှိပေါ့နော်။နော်ပြည်သူတွေကလည်းပေါ့နော်။ကဲလို့မဲထက်ချင်မထက်ချင်တဲ့လူကများတယ်လို့ကျွန်တော်တို့ကြားတယ်။ကဲလို့မဲမထက်ဘူးဆိုရင်ပေါ့နော်ကျွန်တော် NLD မဲရှောင်းရမယ်။ NLD မဲရှောင်းရရင်ကျွန်တော်တို့တိုင်းရင်းသားပါခလို့ဟိုတင်ပေါ့နော်နစ်လာမှာပေါ့။အဲ့ခမတကကြာပေါ့နော်တလီလို့ပေါ့ပါမှာဖြေပါကျမတို့စွန့်ရလို့ကျမတို့အဲ့ဒီမရှင်းအောင်စွန့်ရလို့ကျမတို့အဲ့ဒီဟိုကကန့်ကွက်မယ်ဆောင်ရရတာပေါ့လက်ရှိမှာဒေသခံတွေကလက်မှတ်ရေးထိုးကန့်ကွက်မှုတွေပြုလုပ်နေတယ်လို့စောအေးမြင့်ကအခုလိုဆက်လက်ပြောပါရစ်ဗတ်တီဘုံကဆိုတော့ကျွန်တော်တို့တောင်းဆိုချင်တာကတော့ဝတင်းတော့အခုဟိုဒီကျွန်တော်တို့ရဲ့အစ်စ်ရွေးချယ်ရတာကကျွန်တော်တို့မတောင်းဆိုပါဘူးကျွန်တော်တောင်းဆိုရင်ကျတော့ဒီဟိုအရင်ကကျွန်တော်တို့ရွေးချယ်ရတဲ့လွတ်တော်ကိုယ်စားလှယ်ဟောင်းအောင်ကျော်သူပဲဟိုအစိုးရပြတင်သိသိကျွန်တော်ကတော့လာမယ့်2020ပြည်နှစ်အထွေထွေရွေးကောက်ပွဲအတွက်အမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီမှဇူလိုင်လ25ရက်နေ့ကထုတ်ပြန်ခဲ့သည့်ကိုယ်စားလှယ်လောင်းစင်းမှာမွန်ပြည်နယ်နဲ့ပတ်သက်ပြီးလက်ရှိဒုတိယအကြိမ်မွန်ပြည်နယ်လွတ်တော်အစည်းအဝေးများ၌မိကွန်းနှင့်အစိုးရအများဆုံးမေးမြန်းတင်သွင်းထားသောကိုယ်စားလှယ်များဖြစ်ကြသည့်မူတော်မျိုးနှင့်မဲဆန္ဒနယ်အမှတ်1ပြည်နယ်လွတ်တော်ကိုယ်စားလှယ်ဒေါ်မြတ်တင်ကြီးမော်တထုံမျိုးနဲ့မဲဆန္ဒနယ်မြေအမှတ်နှစ်မှာပြည်내လွတ်တော်ကိုယ်စားလှယ်ဦးအောင်ကျော်သူတို့ဟာပြန်လည်ပါဝင်လာခြင်းမရှိဘူးလို့သိရှိရပါတယ်